Namo tata bhagavato arahato tamma tambo dada. Namo tata bhagavato arahato tamma tambo dada. Namo tata bhagavato arahato tamma tambo dada. ဒီကုဏမတ်တေကအရှင်ဖျားယူသေးသောရှောက်ထားအပ်ပါသည်မနေ့ကနေ့လယ်မှာတရားလဲနာရင်ဖောင်းပင်မှတ်တဲ့အခါမှာဖောင်းပင်ကဝမ်းဘက်ကနေထက်ထားတဲ့လက်မှာဖောင်းပင်ကဝမ်းဘက်နေရာမှာမဖြစ်တာတော့သိနေတယ်။ဘယ်မှာဖြစ်နေလဲဆိုတာမသိပါဘူး။လိုက်ရှာကြည့်တော့မှ ထထားတဲ့လက်မှာဖြစ်နေတယ်ဆိုတာသိတာပါလိုက်မရှာတဲ့မှုဆိုတာသိပေမဲ့ရှာကြည့်မိပါတယ်ဗျာတရားဝဲပြီးကန်ဒီလောက်မှာဖောင်းပိန်မှာအော်တာပျောက်တာကိုလင်းငါးချက်လောက်တွေ့ပါတယ်ဗျာကောင်းပါတယ်စပြီးတော့တမာဒီလေးရလာတော့အနေဆက်လက္ခဏာတွေ့နေတော့အနေဆက်ဉာဏ်ဖြစ်ဖို့အတွက်တော့အဲ့လိုပေါ့ပြစ္ဆုတ်ပန်တက်တဲ့ဟိုသာသိအောင်စူးစမ်းပြီးတော့မှတ်ပေါ့ဖြစ်တော့ဖြစ်တတ်ပါတယ်အဲ့လို လိုက်တော့မရှာနဲ့ပေါ့ဒါခါလေးပြတ်တာတော့အကြောင်းမဟုတ်ပါဘူးလင်းငါးကြက်လောက်တွေ့ပါတယ်ပြတွေ့ပုံမှာဖောင်းတယ်လို့မှတ်လိုက်တဲ့အခါမှာဘာမှမရှိတဲ့နေရာမှာသဘောတစ်ခုပေါ်လာပါတယ်ပြအတ္တကဘာကိုဆိုတော့လဲတော့မသိဘူးပေါ့နော်ဘာမှမရှိတဲ့နေရာမှာသဘောတစ်ခုပေါ်လာတယ်ဆိုရင်အဲ့ဒီသဘောစီဥပမာဘယ်လိုစကလုံးနဲ့ရှင်းပြလို့မရတဲ့အခေါ်နဲ့ နားလည်အောင်ပြောမြတဲ့သဘောလားအဲ့ဒါဆိုရင်တော့မတတ်နိုင်ဘူးပေါ့အဲ့တော့အဲ့ဒီသဘောဆိုတဲ့ဟာကဒီဥပမာကိုကပြင်းရဲစကလုံးသုံးပြီးတော့နားလည်အောင်ပြောလို့ရမယ်ဆိုရင်အဲ့ဒါဟာဘယ်လိုပေါ်လာတာလဲလို့သိရအောင်ပို့ကောင်းတော့နောက်တော့ပျောက်တယ်ပြီးတော့မှဘာမှမရှိတာတွေ့ရတယ်နောက်တော့ပိန်နဲ့မှတ်တယ်ဘာမှမရှိတဲ့နေရာသဘောတစ်ခုပေါ်လာတယ်အဲ့အဲ့ဒါလေးကိုသိချင်ဘာမှမရှိတဲ့နေရာမှ
ကျွန်တော်ကမှတ်လိုက်တယ်ပျောက်သွားတယ်ဂျာတဲ့မှာဂက်ဘယ်လိုမျိုးဘောဟာနေတဲ့သဘောမျိုးလေးဘာမှမရှိတာလေးတခုကိုရှိနေတယ်နောက်မှတခါပိနေတဲ့သဘောပေါ်လာတယ်ဒါမှမဟုတ်လေဖောင်းတဲ့သဘောပေါ်လာတယ်တခြားတစ်ခုပေါ်လာတယ်ဟုတ်ပါတယ်အဲ့ဒါဒါပေမဲ့အဲ့ဒီလိုမျိုးဒီဘာမှမရှိတဲ့အချိန်မှာသဘောဆိုတာဘာမှမရှိတော့တင်းနေတဲ့သဘောကိုပြောတာလားဒါမှမဟုတ်ရင်တခြားစကားလုံးနဲ့ဟိုလ
yo the lago or dream at Hamiva, as another galone for Galumia at the Bobo. To all over the labor, the video delight the Diludima at the Boga, didn't allow you the lago Gia Mala, Tomaho, Pora, Biaudago, the Rita Mala, Diluadipia, Aina Kuzaloa, Matin Salos with our Geneva, Mimi Sega, Jean Mara, Uzabi Malusian, Sinda Valley. Tiago, you did a shout out about the Piaman, Lina, you were ma. Ned Lina, you were ma, Mana, you were a chain, a mago. Say you, Canago, Mana, digging ma, a dreary woman of ya. A dreary could ever be a jolly dinner about of ya. Dinner in Mamalova, say was in a man, dinner in Mamba. ကိုယ်လည်းတော့ပစ္စည်းတကူကိုယူပြီးထွက်ပြီးသားလို့ကိုယ်ပစ္စည်းပြန်လို့ခြင်းနေဆိုရင်သူပြီးတဲ့အမြန်နှုတ်တဲ့ဟိုကပို့ပြီးမြန်အောင်ပြီးမှသူ့ကိုမိပြီးကိုယ်ပစ္စည်းပြန်ရတယ်လို့ပဲစစ်စစ်ကိုနောက်စိတ်နဲ့မှတ်တဲ့အခါမှာအဲ့ဒီစစ်စစ်တွေးတာကိုနောက်စိတ်တွေးတာကလွှမ်းမိုးအောင်ရှုစဉ်ပေါ်ယူစင်းရမျိုးလွှမ်းမိုးပေးရမျိုးအင်းဒီထားကြောင့်ကိုပါတယ်မှာနာရကျင်နာကြိုက်တာခဲ
ဆိတ်ကိုစိတ်နဲ့မှတ်တဲ့အခါမှာတဏှတိအစဉ်ကိုမှတ်တာဖြစ်တဲ့အတွက်နောက်စိတ်ကတင်းတင်းရင်မှတ်မှတ်ပဲနဲ့တွေးတယ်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 အလောက်ပဲမှတ်လို့ရတော့ရှေးစိတ်တွေးတဲ့အာကောင်းနေလို့ရှင်တွေးရင်းနဲ့မှတ်တာမပြီးတော့ဒါကျွတ်ဒီပြီးတော့ပြောအစိတ်အစဉ်ကတဏှကြီးဖြစ်နေတယ်အမှန်ကမဟုတ်တင်းတင်းရင်မှတ်တာရုပ်ကိုမှတ်တယ်လို့မှတ်လို့မရဘူးစိတ်ကိုမှတ်တဲ
ဟုတ်ကဲ့အဲ့ဒါတင်းတင်းရင်မှတ်မှတ်လို့ပါမှတ်လိုက်တွေးလိုက်မှတ်လိုက်တွေးလိုက်နဲ့အချိန်ကုန်သွားတယ်ဗျာဒါအခုပြောသလိုပဲဦးဇင်းပြောတာတင်းတင်းရင်ခတ်တတ်အတွက်အဲ့လိုမှတ်ပြီပါမှတ်ကလွန်ပေါ်တွေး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 ကျန်စီတွေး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 အဲ့လိုကိုတင်းတင်းရင်ကိုမှတ်ပြီအဲ့လိုမတိတိတိသွားလို့ရင်ပိုဆိုးတယ်အဲစိတ်ကိုမှတ်တဲ့အခါမှာမတိတိလို့ရင်စွပြီးသလိုပဲအဲများတော့ဘူ
ဒီနေ့မှတ်လို့ပါဒီနေ့မှတ်ပြီးပါအမှတ်မဝင်မဲ့လွတ်လိုက်ပြီးစိတ်ကိုပဲလိုက်တည်နေပါတယ်ကြာအဲ့ဒါကမှတ်နေရတာကိုဆင်းရဲပြီးတော့ဝရိယမဆိုင်ချင်တာအမှန်ကတော့ပြင်းတာပဲအခုဒီကြီးတော်ရှင်မာသီစာတော်ပြောင်းနေနေမှတ်တဲ့အခါမှာဒီစိတ်အဆူနဲ့မှတ်တာတော့မှာစိတ်ကူးတွေကထွက်နေတာစိတ်အဆူမပါဘဲနဲ့ဒီတိုင်းလေးလွတ်ထားလို့ရှင်အာစိတ်ကူးရှင်တဲ့ဘက်ကိုမြားတော့အပြင်ပါသွ
ဒီကြောင့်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 ဒီကြောင့
ကျွန်တော်ကြည့်ခံမှလာရင်မှတ်နိုင်သွားတာပါပဲစိတ်ကပဲလိုက်သိနေပါတယ်ပြောရတယ်ရုပ်ကျန်းဝင်လာတော့သူ့အချိန်တန်သူရက်တော့မှာပဲဆိုပြီးအဲ့လိုနှလုံးသွင်းတာမှားပါတယ်ဘာကြောင့်လဲဆိုတော့ခန္ဓာကိုယ်မှာအကုန်လုံးအဖြစ်ပြီးတော့ပြတ်နေတာသူ့ဟာသူဖြစ်နေတာပဲလေကိုကလိုက်မှတ်မှတ်ရင်ဘယ်လိုလုပ်သိနိုင်မှာလဲအဲ့တော့အဲ့ဒါကဟိုဝရိယရောတဲ့သဘောမျိုးဖြစ်နေပါတယ်အဲ့လိုမလုပ
ဒီလေးကထာရင်ပြီးတာပဲဆိုတော့သဘောတရားတွေအဲ့ဒါပါခြင်းတဲ့သဘောရှိပါတယ်အဲ့ဒီတော့ဘုလိုပေါ့တကယ်ကိုဒီလေးကထာပြီးစိတ်စုမစုပဲနဲ့သဘောကိုတည်ပြီးတော့ဖြည်းဖြည်းမင်းဖြည်းဖြည်းမုံဖြည်းဖြည်းဆိုရင်တော့ကောင်းတာပေါ့ဗျာဒါဒါပေမဲ့အခုယောဂီအခုမှတ်လာတဲ့အနေအထားနဲ့အခုပြောတဲ့အတိုင်းရှောက်တဲ့အတိုင်းဆိုလို့ရှိရင်နည်းနည်းလေးဒီမှတ်နေရတာကိုပြန်မှန်းလာပြီးဝိရိယရောပြီးတ
ကိုရောက်များတဲ့ဟာကိုဦးစားပေးမှတ်ရတယ်အဲ့လိုမှမှတ်မှတ်လို့ချင်းကျန်တာမှတ်လည်းမရဘူးအဲ့ဒါလာလာပေါ်တာပဲလေအခုလဲဟိုလာရုပ်ကိုမှတ်လို့ကြာရင်ရုပ်ကိုမှတ်ပေါ့ဟိုလာမှတ်မှတ်ပဲနဲ့တဲ့ဟိုပေါ့မှတ်မှတ်မဝင်ပဲဆိုတာဘာပြောမလဲအမှတ်မဝင်ပဲလို့ပေါင်းလာလာလာတော့မသိဘူးပေါ့နော်စိတ်ဆိုမဆိုးပဲလို့ပြောတာလားစိတ်ကိုပဲလိုက်မှတ်နေလို့ရပါလားဘာကိုပဲပြမှတ်တယ်
င်းခတ်တတ်မမှတ်ရင်တော့စိတ်ကူးတဲ့စိတ်ကိုမှတ်တာမှတ်နေတယ်စိတ်ကူးကလည်းကူးနေတာပဲဒီလိုဖြစ်တတ်တယ်အဲ့တော့စိတ်ကျဉ်ကျက်လာတယ်ဆိုတာကမှတ်နေရတဲ့အတိုင်းဒီစိတ်ကူးကတစင်တတိုင်းကြီးပေါ်လာတော့စိတ်ကျဉ်ကျက်လာမှာပေါ့အဲ့ဒါတမာရီရောမကောင်းသေးလို့မှတ်အားတွေမကောင်းသေးလို့တကယ်ဦးစင်းတို့ကအများအားစိတ်ပါပါမပါပါကောင်းကောင်းမကောင်းကောင်းထူးထူးမထူးထူးမှတ်မှတ်မှတ်ဆိုတာအဲ့ဒီအလေးချင်းအားကောင်းလာရင်နောက်ကြတော့စိတ်ကိုစိတ်နဲ့မှတ်တဲ့အခါမှာအဲ့ဒီစိတ်လေးတွေပျောက်သွားတာထင်းထင်းရှားရှားသိလာလိမ့်မယ်လမ်းလျှောက်ရင်းနဲ့ခလုတ်တက်လိုက်လို့ရှိရင်ရုပ်ကိုမှတ်ဖြစ်တာနည်းတယ်ဦးစင်းတို့ကတော့အလေးချင်များလာအဲ့ဒီစိတ်ကထင်ရှားတာပေါ့ကိုယ့်ရဲ့တမာရီအားကောင်းလာလို့ရင်ထင်ရှားရင်တခါတန်းရောက်သွားလားဒဇုံတယောက်ကဆဲလိုက်တဲ့အခါမှာအတန်ကထင်ရှားလို့သာသူ့ဒီသူ့ရုပ်အစင်းတွေရောက်လာပြီးစိတ်ဆိုးတာခံစားမှုကထင်ရှားတဲ့အခါကျတော့သူ့ကိုယူမဆိုင်နိုင်ဘူးကိုရင်ထဲမှာအဲ့လိုအစဲခံလိုက်တာပူလောင်လာနဲ့အဲ့ပူလောင်တဲ့စိတ်ကိုပဲတတ်မှတ်လိုက်တာအဲ့ပူလောင်တဲ့စိတ်မရှိတာနဲ့သူ့လည်းစိတ်ဆိုးတဲ့စိတ်မရှိတော့ဒါတကယ်အားထုတ်တဲ့လူတွေသိတာပဲလေရောင်းမလို့စိတ်ကိုမှတ်လို့ရလို့ဆိုရင်ရတယ်စိတ်ဆိုးမပါဘဲနဲ့မှတ်လို့ရလားရတယ်အဲသို့တော့တင်းတင်းရင်မှခတ်တော့တော့မှတ်သိမယ်ဆိုရင်လည်းဘယ်လိုသိမှာလဲဥပမာစိတ်ကိုစိတ်နဲ့မှတ်တဲ့အခါမှာစိတ်ဆိုးမပါဘဲနဲ့အတိလေးကတ်ထားဆိုတော့များသောအားဖြင့်အဆင်မပြေဘူးဒါကဥစဉ်တို့အတွေ့အကြုံတော့အဆင်မပြေဘူးဥစဉ်တို့ပဲပါပြီးနေလို့လားတော့မသိဘူး
စိတ်ဆိုနေကြတော့တိရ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 ကျန်စီကျန်စီတင်းအဲ့လိုမှတ်လဲမှတ်လိုက်ရောရှစ်စိတ်ကတိနဲ့ပျက်ထွက်သွားတာအဲ့တော့နောက်ကြတော့ပေါ်လာတာနဲ့မှတ်ချလိုက်တဲ့ပျက်သွားနောက်ကြတော့စိတ်ကူးတော့မယ်ဆိုတာကိုသိလိုက်အဲ့ဒါဘာလဲတမာတိဘိုးလို့ပေါ့လုံပိတ်တာတဲ့အခန်းထဲမှာဘောလုံးကန်လိုက်တော့လို့ပဲစိတ်တော့ပြင်းပြင်းကအဲ့ဒီဘောလုံးနေမှန်ပြီးကိုယ်စီပြန်လာတာပဲအခုလည်းအဲ့လိုပဲတ
ကျုံရတာဖြစ်တဲ့အတွက်ဦးဇင်းသားတော့အမှတ်ကိုပဲဦးစားပေးပါတယ်စိတ်ဆိုနေမှတ်တာအကောင်းဆုံးပဲမှန်မှန်ပဲနဲ့အဒီလေးကတ်ထားတာကစိတ်ကိုစိတ်နဲ့မှတ်တဲ့အခါမှာအစင်းကိုမပြေးပါဘူးရုပ်ကိုမှတ်တာအနေနဲ့အစင်းပြေးသေးတယ်စိတ်ကိုစိတ်နဲ့မှတ်တဲ့အခါမှာအသာလေးအဒီလေးကတ်ထားတော့အဲ့ဒါစိတ်ဥဒါစိတ်ဥဒါပဲတိတာလည်းတိနေတာပဲအဲဒါဒီဇိုင်းသွားတော့တာပဲအဲစိတ်ဆိုလေးန
pound of bino, and any Susa later, and say, go on, and try dog. Now you are a top bass or up and try dog. As I said, and go on mobile. They are, you know, yeah, oh, what? Say, dying jazz, or loge, no. Madara, say, my young man, my yard, to the Marie Amagong, my say, so lean, hello, Madagon, the Maria, the Ubama, the Akuda, the Marie Timia, the Willy, shout out Gila and Dira, really. The Maria Varia Cajarole, Bora Doda, Miano Ajiro, Sesu, and Telumiava, Ajaro Lemetene, Ale Jaimo, Naja Pianje, whatever. Saraviana, you did a shout out about the Viara, the Biro Boyari, the Kubi, the Ku, Sisis, as a lightman in the Cardiama thing, and a kind of we Nija Dawade, a Vidi Lepian and Maria, but the Lepian and Maria, the Maria Lujava, Lane Land, the Jow and Jodabo, Taya Lemulu, the Lu, Masole Masoi Mane, Taya Inle, Kanakana Pedalo, Soya Inle, and Kanakana Pede. ကိုယ်နဲ့ကြမ်းမြင်တဲ့ထိတဲ့နေရာမှာလဲပို့ပြီးကတ်သွားတယ်လို့မျိုးစရတဲ့နေရာမှာအဲခန္ဓာကိုယ်ကြီးကြမ်းမြင်တဲ့ပို့ကတ်သွားတယ်လို့သိရင်ညာမှာဖြစ်ဘူးအဲဒီထိသွားတဲ့နေရာလေးကလေးတာလေးကတိုးသွားတယ်ပို့ပြီးတော့ထင်ရှားတယ်ဆိုရင်ပြောင်းလဲတဲ့သဘောတည်တာအဲဆိုရင်အဲ့တော့သဘောကိုတည်တာရောက်တယ်အဲအရေးကြီးတယ်တမားရရလာခန္ဓာကိုယ်လေးလည်းမြောက်တယ်လို့သိတာညာမှာဟုတ်ဘူးအဲ့လို
Yeah, di ni mah dah lalu dah teri dah. Perang long sah bilai cuma lalu dah. Dah, udah no objek membiaw. Jauh solo jenah, kau ni jamin ni tiada ni alia. Pobi kat dua hari suraga. Udah no dia show dia kama nale on show. Tapi, atau ni dia kama pobi kat dua hari tu di nyam cipu. Lihat tu poli dua dua hari so nyam cipu. Alah, solo jenah. Yang ye jie, pungsan ni tu boleh. Kagak kelih. Pungsan ni tu boleh jalan mah. Tamari, wema, ay pungsan ni tu boleh kuat. Nolongzin pama jinya cipu. Alah, ubi ada. Udah no show dia kaca ro. Lihat tu poli dua dua hari so udah no bahagian lo nale mah. ไอ้เราข้างหน้ากูเนี่ยจำไม่ได้ที่นี่เรียนอะไรอ่ะจ้าที่เรารู้มาแล้วรู้จักปู่วิโรกก็การตัวเรารู้จักตัวอะไรไอ้เชียงมาเดี๋ยววิโรลีลาลีตุ้ดตัวอะไรตีเด็ดพี่อ่ะเดี๋ยวรู้พิเศษจริงนะบ๊อบจ้าอุบะมาพี่ว่ามันสวยเนาะแล้วจำไม่ได้การตัวเราการตัวเรารู้แบบตีเด็ดสวยเนาะสิ่งที่เรามาจับวันเนี่ยตัวเนี่ยเรามาพิจารณาอะไรอ่ะไอ้ลูกการตัวเรื่องเชียงมาปงดูนะบ๊อบสิ่งก็ยาวตัวลูกปงดูนะบ๊อบมันยาวเพื่อนเนี่ยไอ
ကျွန်တော်တို့ကတော့ဒီကနေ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 ့
ကျွန်တော်တို့ကအဲ့ဒီကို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 အဲ့
ကိုကဘာဖြစ်တာလဲဟိုကလှမ်းယူလိုက်လို့မခိုင်းမင်းနဲ့လက်ကအလိုလိုယူတယ်လို့ထင်တယ်စိတ်ကတအားမြန်တာဟိုဒီသဘောမျိုးပေါ့အခုလဲဘယ်လိုလဲဆိုတော့တမာဒီလက်ရလာရောစမ်းကျင်စိတ်ဖြစ်တယ်ဈာန်ဆိုတာဘာလဲမသိဘူးကောင်းကင်ကိုပြန်တယ်ဆိုတာပြန်ရင်စိတ်ဖြစ်တာနဲ့ပြန်လာလားမသိဘူးလို့အဲ့ဒါပြောတော့ကြားပါတယ်အဲ့ဒီချိန်မှာခဏလေးတော့တွေးလိုက်တာလက်ကြီးကတရားထိုင်နေတယ်လက်ကြီးကအ
ကြည့်တော့ဟလာလှုပ်လို့ရနေတယ်ဆိုတာဒါအဆန်းကြီးတဲ့သဘောပဲဘာမှအဆန်းမကြီးနဲ့ဘာမှအဲ့ဒါတွေကမထူးဆန်းဘူးထူးလဲမမြတ်ဘူးညံ့ရင်ထူးတယ်အဲတသန်တရာလုံးကတို့ကငါတို့အပြင်အဲ့ဒီထူးချားထူးချားတာဆိုရင်အရန်စိတ်ဝင်စားတော့ဦးဇင်းတို့ကိုယ်တိုင်စိတ်ဝင်စားလို့အဲ့ဒါဟိုလမ်းမမှာဆိုလို့ပြောတာနော်ခုချိန်ကတော့ဘာမှမမှားဘူးပေါ့ဗျာအဲ့ဒီစိတ်ကလေးကအခြေခံပဲအဲ့ဒါနော
Yeah, Puruzin is a guy, a two than Darcy was Ara. Shit, I look shit on it, they are dead, no? He lunch out in demand and dream of it. Go no, and he's out to another side on that maybe. To me, Adam Yasso, I didn't say it on my Shuman Yan, I did it up. Is it about up, she did up. Janali Bama, Matuzan, Pola, a go not maybe. Bama Thomason, the Maria and Sanjan is it up, she dabbe. A Tuluzan and Minion, Jajan is it up, she did. A look chin over the Maria and Lare, no? The Yogi are. Karari will sing with Zarezo in Tamaria and Karari La Dora, Ara, Mabi Zero. Ay Garao, Ara Mata, Amyao Tana Buama, Lalimeno. See, never the Lucy wins I in a Tamaria lying, a Gusima, still only by Labira. Miau, the Belo Lezero, but do you ever while you go on Mahobu? The body awa, Elusi. The Atoni Yogi, a Jago D. The Aina Media, Amala, Amala, Biolumiao, Logima, Sansita Bira, Missu. ကိုဒီလာသမားကြီးပညာသားအကိုပြည်တယ်မယ်ရှင်ရှင်ပြောရင်ကိုဒီလာသမားကြီးနဲ့သမားကြီးနဲ့လျှောက်လာတာပဲလမိုင်းနေလျှောက်လာတာပဲနမိတ်ဒီလျှောက်လာတာပဲအဲ့ဒါတွေကအမှန်လားအမှားလားဆိုတာကိုယ့်ရဲ့ဒီလာသမားကြီးပညာပဲမိမ့်မယ်လောကုတ္တရာမှာကပေတန်ရှိတယ်မကင်ရှိပါရှိတယ်လောကုတ္တရာမှာကြိုက်တာလားကြိုက်တာမြင်ကြိုက်တာကြမှတ်နိုင်ဖို့ပဲအရေးကြီးတယ်မှတ်နိုင်မှာမဟုတ်မှတ်နိုင်ရင်မှားတယ်လောက
ယ်တကယ်အမှန်လည်းရှိတယ်အမှားလည်းရှိတယ်အဲ့ဘယ်ဟာကမှန်တာလဲဘယ်ဟာမှန်တာလဲအရှင်ပြဘလို့တိုင်းတာမလဲပြဆိုရင်အဲ့တိုင်းတာဖို့ပြတာမရှိဘူးအဲ့ logic မှာ logic မှာပေါ်လာရင်ဒါအမှန်လားအမှားလားကြားရင်လည်းဒါအမှန်လားအမှားအရန်ဆန်းစစ်ရတာအဲ့အရန်အရေးကြီးတယ်ဒါကြောင့်မလို့ logic ရာအရှင်ချင်းပြောလို့ရှိရင်ဦးစင်းကတော့ဟိုမကြိုက်ဘူးရှုပ်တယ်လောကုတ္တရာအရှင်းတယ်ဆဲဆဲချီချူချီချူမှတ်နိုင်လို့ရှိရင်အဲ့ဒါတရားကြသွားတာပဲအနေငယ်လို့ကြည့်တော့လှုပ်လို့ရနေပါလေဗျာတဲ့ရှေ့ဆိုငိုက်ကြနေတာနောက်တော့လန်ကြတာမျိုးတော့မရှိပါဘူးဗျာတဲ့ဘာဖြစ်သွားတာလဲဆိုတာသိပြစေဗျာရိုးလေးပါပဲကိုနေကြမြင်တဲ့တိရနာပုံပြီးကတ်သွားတယ်တမာရီရလာတယ်ရှုမမှုကကောင်းလာတယ်အဲ့ချိန်မှာယောဂီကိုယ့်ဟာကိုယ်ပြန်ဆန်းစစ်ကြည့်ပေါ့မှတ်လို့လဲအထိုက်တော့အဆင်ပြေနေတယ်လေခန္ဓာကိုယ်ကကြောက်လို့ဖြစ်နေတဲ့ဆိုတဲ့ကတမာရီရလို့လေမှတ်လို့လဲနည်းနည်းပါးပါးကောင်းနေတယ်စိတ်ကလေးကြီးနေတယ်တခြားစိတ်တွေလည်းမဖြစ်ဘူးစိတ်ကူးစိတ်သားတွေလည်းနည်းနေတယ်အဲ့တော့ဘာဖြစ်သွားတာလဲဆိုရင်အထိုက်တော့အမှတ်ကလေးမြင်လာလို့တမာရီရတယ်ဒီလိုပဲဖြေလိုက်ပါတယ်အဲ့ဒါဆက်ပြီးတော့သာမှတ်ပါဆရာတော်ပြရွသေးတော်ချက်တော်ပါသည်ပြဒီတော်မှသည်တရားစပြီးမှတ်ချင်ရင်ထိုင်တိကိုစမှတ်ပါသည်ပြထို့သောမှတ်လိုက်သည်တွင်တပြိုင်နက်ခန္ဓာကိုယ်ကလည်းငိမ့်ငိမ့်လေးလှုပ်နေသည်ကိုသတိထားမိပါသည်ပြအဲ့ဒါငိမ့်နေငိမ့်နေလို့မှတ်ပါအရေးကြီးပါတယ်မှတ်လို့ချင်းအဲ့ဒီငိမ့်တာလှိုင်းလုံးပုံစံတွေပါတယ်ဖြစ်လာတတ်တယ်ဖြစ်လာလို့ချင်းကိုကတိသွားတာလှိုင်းလုံးပေါ်တက်စီးနေရလို့ဖြစ်နေတာကိုသိတယ်အဲ့တော့တာယာသွားတယ်တာယာသွားလို့ချင်းနောက်ကျနမိတ်တွေလာတတ်တယ်အဓိကပါလဲဆိုငိမ့်ငိမ့်ဖြစ်နေငိမ့်နေငိမ့်နေတိရတိရခန္ဓာချက်ကထင်ကြရင်တိရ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 တင်းနေမှတ်ပြလိုက်အဲ့လိုမဟုတ်ဘဲနဲ့ကိုယ်ခန္ဓာကိုယ်ကဟာလှုပ်နေတော့တိရင်လှုပ်တယ်လှုပ်တယ်လှုပ်တယ်အဲ့ငိမ့်နေတဲ့သဘောမြင်နေရရင်လည်းတိရတိရတိရအဲ့လိုမျိုးတင်းနေရင်မမှလို့မရဘူးဘာကြောင့်လဲဆိုတော့အနိစ္စတို့ကအနတ္တဆိုင်ဝအရေးကြီးတာကျွန်တော်တို့ကအရေးမကြီးဘူးငိမ့်ငိမ့်လေးလှုပ်နေတဲ့ကိုသတိထားမိပါသည်ဘုရားတဲ့ယင်းရင်နှခုမှာတရားမှတ်ချိန်တိုင်းဖြစ်ပါသည်ရင်နှခုမှာတရားမှတ်ချိန်တိုင်းဖြစ်ပါသည်ဆိုတာညင်ငင်နေဖြစ်တာနဲ့ခန္ဓာကိုလှုပ်တာကိုပြောတာဖြစ်ပေါ့ညီတို့မှတ်ရပြီအရှင်းပြပြီပါရိုးလေးပဲလေယောဂီအဲ့လိုညင်ငင်လေးလှုပ်တာကိုသိတယ်မို့လားအဲ့ဒါညင်နေမှတ်ယုံပဲပေါ့လှုပ်ရင်လည်းလှုပ်တယ်လှုပ်တယ်မှတ်ယုံပဲအဲ့လိုမှတ်လိုက်လို့ပျောက်သွားတော့လည်းပြီးရောပေါ့မပျောက်ဘဲနဲ့ပူဆိုးလာတယ်ဆိုရင်မှတ်လို့ရသည်ဒီမှတ်စိတ်ကိုမလှုပ်ရှားနဲ့ခတ်သွက်သွက်မှတ်နဲ့အဲ့လိုမျိုးညင်ကညင်နေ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 ဆိုရင်အပူဆိုးသွားရောဘာဖြစ်လို့လဲဆိုတော့အဲ့ဒါစိတ်လှုပ်ရှားတာပဲ
ये जीरा का भाले प्योर था निंग ने प्योर लोड डाले लोड योडिया भेले योडिया से भाते साले दुगा दे साले तो दाया जा जाऊँ शिव निंग ने लुटी दाया मावे जाऊँ लो दुगा दे सालो दीवो डगो डालो नी डाबे योडिया भे ताना लोंदे मिरो डिया गो गा अरा नेता दुगा नेता म्यांमा पुता ले गा डावे मेलो ना लोंदे निंग ने लोडे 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 अलो मने ना बुबी निंग ला निंग तायारे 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 अलो निंग ना गो बसे दिया छाना ये छाना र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 े अलो दिनी ना मैं भी अलो दिनी मैं ने ये ने Bobo be so large as a legend, tiny tea, channel, tiny tea, and yin, pound a bean and yin, pound a bean and man, I think a pound a bean and man, yin, abu sole. Why, oh, I'll be a tiny tea and a tomato gone. Tiny tea and yin, a tiny tea and yin, a tiny tea and yin, a tiny tea, a tea, a tea, a tiny tea, a tea, a tea, a tea, tiny tea, a tea, a tea, a yin, or draw you, man, I don't let her up. Go, man, and I got to call you now, another option, maybe I will go on yard. Hello, my labor. I'm a much a messy, I got to do some of the machine, or kid out, I'm my own, and you got a lezzer up. Yango Tinjala, Nila, Namibe, Paromas, and Penangamatan of Jamma. Penangam, Mabin Manala, let two dinner, the drummer, Tina Tina, Nina, Tide, Lumel Yarabe, Fauna being a Nina Dide, Alu Maladagama, Tiny Uber Susama, say at the same matter, say, Pedda, Tina the Watida Warrior, Guya, this is Martinjala and Nina, Babeta, Yodarabe. I do Yodar Kajara, go Bobo, Abjam, Jump Malago, Birababe. Tabe. ဒီသာကြတော့ပါဒီဗျာတဲ့ 28 မြင်တဲ့တိရတိရဆိုပြီးပျောက်သွားပြီဘယ်နိုင်ငံမှန်ထန်းကိုပြန်တည်ရင်ပြန်ပြန်ဖြစ်ပါတယ်ကြွကင်းပြန်နိုင်ငံမှန်ထန်းကိုပြန်မှတ်ရင်ဖြစ်ပြန်တည်ရင်ပြန်ပြန်ဖြစ်ပါတယ်ကြွလမ်းညွန်ပြီးတော့ဟိုပါဗျာအဘာလို့ဆိုလို့တော့မသိဘူးဒီလိုဖြစ်တာကိုပဲခဏခဏဖြစ်နေလို့ဘယ်လိုလုပ်ရမှာလဲလို့မီးတဲ့သဘောလားမသိဘူးအဲ့ဒါတမာရီကလို့ဖြစ်တာလေအဲ့တော့အလင်းကိုမြင်ရတဲ့မြင်လိ
ဟိုဦးဇင်းစိုးလိုချင်တာအဲ့ဒီထင်ရှားလာတဲ့အလင်းထဲမှာနမိတ်တွေပါလေဝင်လာတဲ့တယ်စိတ်ကူးကအဲ့ဒီချိန်မှာလာမှာပဲစိတ်ကူးလာရင်အဲ့ဒီချိန်မှာဖြစ်နေတဲ့ဒီအလင်းနမိတ်နဲ့စိတ်ကူးနဲ့ပေါင်းပြီးတော့ပုံစံတန်နေမြင်တာကြားလာတွေရှိလာတဲ့တယ်ဒါတွေကမှန်တဲ့ကမှန်တယ်မားတဲ့အခါပါလေမားတယ်အဲဒါကြောင့်အဲ့လိုဖြစ်မှာဆိုလို့ဒါလင်းဘာဖြစ်တာလဲပြင်နိုင်ကမ္မထံကိုပြန
ไอ้ยาละดาเปียนเมียนละดาเว้ยไอ้ปอไรปอไรหมัดไปเลยอะคูดามาเมียนะตีเลยส่วนเปี่ยวตัวเลยสมมารหมัดไหนรู้เว้ยเลยหมัดไหนเนี่ยด้วยลั่นญุบไปบาบะทุยดูลั่นญุจะไม่รู้เป็นไหนกําลังเปียนหมัดลุเปียนปอปอเปียวเปียนหมัดกูเปียวเทียนจาละเลยหมัดลุยาละหมัดอ๋ออะยังกูเทียนจาละเลยสิเดอะหมัดจะเนี่ยสิมันเปลี่ยนเป็นไหนกําลังเปียนหมัดหมัดไปมาเลยตัวอากองลุตีเนี่ยส่วนตัวหมัดละไทเนี่ยที่เดียวเนี่ยพ่อเนี่ยไปเนี่ยเนี่ย ท่านที่พ่อไม่รู้จะสุดใจไหมมีน่าไอ้มาเลี้ยงย่อยๆตัวเลยย่อยๆเราพ่อไม่รู้เสียมาตัวเราไม่ได้เช่าบ่าวมาตัดเปลี่ยนบ่าวเปลี่ยนบ่าวเปลี่ยนมาถ้าก็ตมารีชีลูกกูพิจารณาตุ้มยารีมีเงินไหนหนอมีน้ำหูได้ด้วยดูบ่าวอะไรบ่าวอะไรแต่ยูรีเป็นแม่บ่าอากงลาลูกจิมเป็นไงกันมันท่านจะเป็นแม่บ่าเดี๋ยวเราไปนั่งยองเลยบ่าเนี่ยกูเสียมันทายมันทายเลยอะอยู่เสด็จนายเนี่ยเปลี่ยนทายเนี่ยซาทายลูกเสียมเนี่ยจารีทายเนี่ย
Mimi, Mimi, Bianjini, Ramulan, Minda, and I'm Minam, Minam, Mabula. Say there, the Hadalejara, Kogu, Bianjini, Lu, Pondango, Minamu, say there, Dinner, the Luchet, I don't did a deed of Malay, Mabe, Julie Baba, no? Adamari, Shilo, Shilo, Cheraba, the only daughter of Mdu, Ludanom, Shibu. Did I mean a Malay Barabia? My no minute and Nenge Jaro. Gurega, Elu, Tola, Dome, Surago, Didi Lavare, how they are, I did a deed that didn't even. The go be the go tatra be Biago Dova Rebja. Come on, drawn down Luchetamo. They don't want and he doesn't want the Matao, the Tio, Adotalo, the Luri Biaman Chetabe, Ada, the Aya Jome, within a Rom Chibu, Elo. Ara Babile, Babile, a Biago Dora, and Mira, the Wall, and Alundi Mira, the Mina Mine, Tia, Tia, Aluda, Mabiva. Do you know Richardo need Quadalo, a Gwen like Tatra Lavare, Gone, I mean, Mira the Bone, and then Alundi. Eddie Gwenia, Lin or Linibare, Lina, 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 Jama, a Gwen or Ioma Junior.
go the long thing in Lucian, check out Uzabi Malla. Malay de Hajo Dabi Jana, Tinjala Lim, or Tinjada, or Samma Doyome. I would sell him, you do Shumma de Madizor, who's in Bertamata, Bavara Bavana, Alu Malla Yomabe. I know the Java Mamma Zero. I would now you ever see there, now you were the art time, eh? I do up. Brigand Jujang, Messa Pia. Yadavi Rodo di Yakudia Ato se Kana Kana Naba Yonanabago Yasabia Ludama Ishimbia Get you that be mem. Now you have a mem. Other tiny and nanny.
ဒီမလို့စင်းစိတ်ကိုမပေါ့နဲ့စိတ်အလုတ်တရားလောက်စွာစိတ်အလုတ်နိုင်ဝဲပဲဖြစ်ဆံငါမြင်တကယ်မှတ်နိုင်တကယ်တိရတရားလောက်ကအချိန်နဲ့မဆိုင်စိတ်နဲ့ပဲဆိုင်ဒီလေးစားစားမှတ်တည်တည်ချာချာမှတ်စိတ်ကလည်းပါမှတ်ဝိဇ္ဇေတန်ကြီးမှမှတ်နဲ့စိတ်ကလည်းပါတာမှတ်တာတောင်တရားတောင်တောင်တွေ့တော်မှာဝိဇ္ဇေတန်ကြီးသာမှတ်နေပို့ဆိုးတော့
ဝရိယလေးတင်တာဒီအချိန်အထိနမိတ်တော်ဝင်တယ်နည်းနည်းစိတ်ထဲမှာလေးလံလာရဆိုရင်ခက်တက်တက်လေးမှဖောင်းနေပင်နဲ့ထိုင်နေထိတယ်ပစ္စုပန်တက်တာမလို့အဲ့ဒါအစိုးဘောတင်တာပဲဒါပေမဲ့ခက်တက်တက်လေးမှလည်းတော့စိတ်ကြည်သွားလိမ့်မယ်စိတ်ကြည်သွားပြီးမှပစ္စုပန်ပြန်တက်အောင်မှ
ရှင်မကျင်ဒိဋ္ဌံပြေပါရဲ့နော်မိမိတို့အခုလက်ရှိအားထုတ်တဲ့နေရာဒေသမှာမိမိဒီဆက်ပြီးထိုင်နိုင်သေးတဲ့ဆိုရင်ထိုင်ဆက်ပြီးမှတ်နိုင်သေးတဲ့ဆိုရင်မှတ်မရဘူးဆိုရင်တော့ဖြုတ်နှစ်ခွဲမှပြန်ဆက်